Hello ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ MCV Channel ကနေပြီးတော့ပရိသတ်တွေအားလုံးကိုပြန်လည်လို့ကြိုဆိုပါရစေ။ကျွန်မတို့ Channel ကနေပြီးတော့ပရိသတ်တွေဘုဒ္ဓရာစီဖို့ရာကျွန်မရင်းနဲ့ပတ်သက်တဲ့အထွတ်ထွေဘုဒ္ဓများစွာကိုတင်ဆက်ပေးနေရပါဖြစ်ပါရစေ။ဟုတ်ကဲ့ပါရှင်။ဒီကနေ့မှာတော့ရှင်တို့တည်ထားတဲ့ကျွန်မတို့မင်္ဂလာတွေတပတ်ပတ်နှစ်ခါလှုပ်ခန့်ခြင်းကြလေစွာတင်ဆက်ပေးကြပါရစေ။အရေးကြောင့်မပြောခင်အားလုံးတည်ထားဖို့ကယ်လိုရီပါတဲ့အစာရှောင်ခြင်းအကြောင်းအရင်ပြပြပေးပါမယ်။အဲ့ဒါပြီးမှပဲတပတ်ကိုဘယ်နှခါလဲဆက်ဆက်ရမလဲဆိုတာလေ့လာကြတာပေါ့ရှင်။ကယ်လိုရီပါတော့အစာရှောင်ခြင်းအကြောင်းအရင်လေ့လာကြအောင်။ကယ်လိုရီပါတော့အစာရှောင်ခြင်းဆိုတာစက်တိုင်းအစာရှောင်ခြင်းရဲ့အလိုလိုပုံကိုမရှင်းပြခင်မှာကျွန်တော်နေ့စဉ်အာဟာရအတွက်စားသုံးပေးနေရတဲ့ကယ်လိုရီအကြောင်းကိုအနည်းငယ်ရှင်းပြပေးရပါမယ်။အစာအစာတို့မဟုတ်တောက်စရာတစ်ခုခုမှပါဝင်တဲ့စွမ်းအင် energy ပမာဏကိုတိုင်းတာပေးတာကို calories လို့ခေါ်ပြီးကျွန်တော်နေ့စဉ်ပြုမှုနေတဲ့လှုပ်ရှားမှုတိုင်းနောက်ဆုံးအသက်ရှူတာကစား calorie ကိုလိုအပ်ပါတယ်။နေ့စဉ်လိုအပ်တဲ့ပမာဏချက်ပို့ပြီးစားသုံးမိရင်ပိုနေတဲ့ energy တွေဟာအစီအဖြစ်ပြောင်းသွားပြီးအရက်ခေါ် weight တက်တယ်လို့ပြောလို့ရပါတယ်။ဒါကိုကိုယ်ရသတိထားမိတဲ့အခါဒါမှမဟုတ်ရင်အတိမိတ်ဆွေတွေကအစာလျှော့စားပါလားအစီချပါလားလေချင်ကန်လုပ်ပါလားဆိုပြီးအကြံပေးတတ်ကြပါရဲ့။အရင်မှအလွယ်ကူဆုံးနဲ့လူတိုင်းလည်းလိုက်လုံနိုင်တဲ့စက်တိုင်းအစာရှောင်ခြင်းကိုလှုပ်ဆောင်နိုင်ပါရဲ့။စက်တိုင်းအစာရှောင်ခြင်းဟာအချိန်ကြာမြင့်စွာကယ်လိုရီစားသုံးခြင်းမှာရှောင်ကြည့်တဲ့စားသုံးမှုပုံစံတစ်ခုဖြစ်ပါရဲ့။ရေ၊ကော်ဖီနဲ့ကယ်လိုရီမပါတဲ့တောက်စရာတွေကိုတော့ fasting လုပ်နေစဉ်အတွင်းတောင်းလို့ရပြီ။စားစရာတို့မဟုတ်ကယ်လိုရီပါတဲ့အချိုရည်တွေကိုတော့သတိထားပြီးရှာပါရစေ။ဥပမာအနေနဲ့ကွာညစာကိုည9နာရီမှစားတော့ပြီးနောက်နေ့ည9နာရီအထိကယ်လိုရီပါတဲ့အစားစာတွေကိုမစားမတော့ဘူးဆိုရင်24နာရီ fasting ကိုအောင်မြင်သွားရင်လို့မယူရပါရစေ။အခုမှစပြီးတော့ fasting လုပ်မဲ့လူတွေအတွက်တော့အခက်အခဲအနှင်းငယ်ရှိနိုင်ပြီးနေ့လယ်စာစားပြီးအချိန်မှနောက်နေ့နေ့လယ်စာအချိန်ထိလုပ်မလား။ရစာကိုပဲလုံမလားဆိုတာတော့မိမိခန္ဓာကို resistant level ကိုမှုတည်ပြီးပြောင်းလဲနိုင်ပါတယ်။ပိတရုအတွက်ကိုလည်းလူအများကြိုက်ပြီးအလုပ်ဖြစ်တဲ့စက်တိုက်အစာရှောင်ခြင်းနိလ၅မျိုးကိုမျှော်ဝေပေးချင်ပါတယ်။အချိန်အကန့်သတ်ခြင်းစားတော့ခြင်းဒါတော့နေ့စဉ်အချိန်12နာရီတုံးမဟုတ်ထိုထက်ပိုပြီးအစာရှောင်ပြီးဂျန်တဲ့ချိန်မှစားခြင်းဖြစ်ပါတယ်။စက်ချရှင်မတက်လို့လေခေါ်သေးတဲ့အကြောင်းကတော့တရမ24နာရီရှိတဲ့အထင်မှာ7နာရီအစာအစာပြီးကျန်တဲ့16နာရီကိုအစာရှောင်ခြင်းကြောင့်ပါပဲ။တပတ်အတွင်းအစာအစာရှောင်ခြင်းဒါတော့ရက်သက်တပတ်9ရက်အတွင်းမှာ9ရက်ကိုပုံမှန်အတိုင်းစားတော့ပြီး2ရက်ဆက်တိုက်ကိုနေ့စဉ်စားသုံးတော့ကယ်လိုရီပမာဏ900မှ600ထိကန့်သတ်လျှော့စားစားတော့ခြင်းဖြစ်ပါတယ်။တပတ်အတွင်းအစာရှောင်ခြင်း it stop မှာတော့ fasting စလုပ်တဲ့အချိန်မှစပြီး24နာရီတိတိကယ်လိုရီပါဝင်သောအစာအစာရှောင်ခြင်းကိုတပတ်အတွင်းတစ်ရက်သို့မဟုတ်2ရက်ရအောင် fasting လုပ်တော့ကိုဆိုလိုတာပါတစ်ရက်ချာအစာရှောင်ခြင်းဒါတော့လွယ်တရာရှိပေမဲ့နည်းနည်းခက်မယ်ရှင့်တစ်ရက်ချာစီ fasting လုပ်ပြရမှာဖြစ်ပါတယ်ကြောရီယာတိုက်ဝရီယာတိုက်ပြုလုပ်ခြင်းကတော့လူကြိုက်များပြီးတော်တော်လေးလိုက်လို့ရတာအဆင်ပြေတဲ့ fasting မတက်လေးပါပဲ။သူမှတော့မနက်နေ့လည်နဲ့ညနေခင်းတွေမှာအတီးနဲ့ဆိုင်အောင်တန်းတော့အရွက်အနှဲငယ်ကိုစားသုံးပေးပြီးညခင်းအတင်နာချိန်မှမှစားတော့ခြင်းဖြစ်ပါတယ်။ယခုမြောက်ဝေခဲ့တဲ့နီလန်များကိုကိုလေးချိန်တဲ့သူအစာအိမ်ယောဂအခန်းရှိသူများအသက်18နှစ်အောက်များကိုဝန်ဆောင်သူမဟုတ်။လူတိုင်းနေသူများကတင့်လျော်သောဖွံ့ဖြိုးတိုးတက်မှုအတွက်နေစဉ်ကယ်လိုရီလိုအပ်တာကြောင့်အစာရှောင်ရန်မကြိုးစားတင်ပါကဲနီလန်လေးတွေလည်းမျှဝေပြီးပြီဆိုတော့ကိုကျမမှစိတ်ချမ်းသာမယ်ဆိုတဲ့စကားနဲ့ညီပြည့်တက်ကြီးလည်းမိမိတို့ရဲ့ခန္ဓာကိုကျမရဲ့အတွက်နေ့စဉ်စားသုံးတဲ့ကယ်လိုရီပမာဏကိုတင်းတင်းမြတ်သားစွာစားသုံးခြင်းဖြင့်ကျမတော်ဘဝကိုပိုင်ဆိုင်နိုင်ကြပါစေရှင်။ဆက်လက်ပြီးတော့ရှင်တို့သိထားတဲ့ကျမတို့မိန်းကလေးတွေတပတ်ဘဏ္ဍာကလောက်ခံခြင်းကြလေဆိုတာတင်ဆက်ပေးခြင်းပါတယ်။တပတ်မှဘဏ္ဍာကလောက်လင်းဆက်ဆန်တင်နေသူများရဲ့ဘဏ္ဍာကဆက်ဆန်ကြလေဘဏ္ဍာကဆက်ဆန်ရင်ကျမတို့စိတ်ချနေမှုပျော်ရွှင်မှာဆိုတာကိုပြောပြပေးခြင်းပါတယ်။တပတ်မှဘယ်နဲ့ချင်းလဲဆက်ဆံတင့်လဲဆိုတာအပြေရှားကြပါမယ်။လူတော်တော်များများဟာလင်းဆက်ဆံမှုနဲ့ပတ်သက်ပြီးမတည်စိတ်မှာကြိတ်ဆိုးရိမ်နေကြတာတွေရှိတတ်ပါတယ်။ဖြစ်တဲ့နဲ့ပုံမှန်ပမာဏအတွင်းဆက်ဆံနေမိရင်လားကိုယ်လင်းစိတ်ကအယံနေနေသလားအယံများနေသလားစတဲ့ဖြစ်အဆုံးသိမိတတ်ကြပါတယ်။ဒီတော့တပတ်မှဘယ်နဲ့ချင်းလင်းဆက်ဆံတင့်လဲဆိုတာအပြေရှားကြအောင်
တကယ်တော့ဒါရီအားလုံးဟာဆိုရင်ဇာအကြောင်းချက်တွေမဟုတ်ပါဘူး။လင်းဆက်ဆန့်ခြင်းဟာမိမိနဲ့မိမိလက်ထဲပေါ်မှာသာလုံလုံလည်လည်မူတည်နေရမလို့မိမိတို့နှုတ်စလုံးအစဉ်ပြေနေတွေ့ပဲ၍ပဲမြပမာဏလင်းဆက်ဆန့်နေစွာထဲတွင်စဉ်းစားနေစရာအကြောင်းတစ်ခုမဟုတ်ပါဘူး။အသိဉာဏ်ဘလောက်ပဲဖြစ်ဖြစ်လူသူနဲ့သူဟာလင်းစိတ်လူရင်းဆန္ဒလူအချက်နဲ့လိမ်ပိုင်းဆိုင်ရာပျော်ရွှင်မှုတွေရယူနေတဲ့နေရာမှာလူတွေဟာတယောက်နဲ့တယောက်မတူညီကြပါဘူး။ဒါကြောင့်မိမိနဲ့မိမိအဖို့ပျော်ရွှင်ခြင်းနဲ့နေတဲ့လင်ကိစ္စကိုတပတ်မှအချိန်ပေါင်းများစွာဆောင်ရွက်တည်ဖြစ်စေလောဘမဆောင်ရွက်ဘူးဖြစ်စေပြဿနာမဟုတ်ပါဘူး။ဒါပေမဲ့လူတော်တော်များများကတော့တပတ်မှဘယ်နှချိန်လောက်အခြားသူတွေနဲ့လင်ဆက်ဆက်တဲ့နှုန်းကိုသိချင်းကြပါရယ်။အသက်အရွယ်ဟာလင်ဆက်ဆက်တဲ့အချိန်ကြီးဘယ်လိုပြောင်းလဲစေတလဲသိချင်းကြပါရယ်။အသက်အရွယ်ရလာတဲ့နေ့များလူအများစုဟာလင်ဆက်ဆက်နှုန်းလျော့နေလာကြရယ်။သူတည်တနာပြုချက်တွေအရအသက်18နှစ်ကနေ29နှစ်ကြားလူငယ်တွေဟာပြင်းပြအနေနဲ့တစ်နှစ်မှာလင်းဆက်ဆက်မှုပေါင်း112ကြိမ်တစ်ပတ်ကို2ကြိမ်လောက်လုပ်ကြရဆိုပါတယ်။အသက်30ကနေ39နှစ်လောက်ရွေးကြတော့တစ်နှစ်လုံးကိုပြင်းပြ86ကြိမ်လောက်လင်းဆက်ဆက်နေရှိပြီးတစ်ပတ်ကိုတော့တတိယ6ကြိမ်နဲ့ညီမျှပါတယ်။40ကနေ49နှစ်ရွေးတွင်မှာတော့ပိုနေသွားပြီးတစ်နှစ်လုံးမှာ69ကြိမ်လောက်တပတ်မှာတစ်ကြိမ်လောက်ပဲဆက်ဆံလေးရှိကြတာများတဲ့အတွက်အသက်18နှစ်ကနေ29နှစ်လူငယ်တွေရဲ့တဝက်နှုန်းလောက်သာဆက်ဆံကြရလို့ဆိုပါရယ်။ဒါပေမဲ့ဒါရေပွေရောက်ဖော်ပြချက်ထားဖြစ်ပြီးရွယ်သူတန်းသူတွေထက်လင်းဆက်ဆံမှုအကျဉ်းများနေတဲ့သူတွေကမိမိကိုယ်ကိုပုံမနှုတ်ပြောင်းလို့ခံစားလေးရှိတယ်လို့ဆိုပါရယ်။ဒီကုန်ချုံရရင်အသက်အရွယ်ဟာလင်းဆက်ဆံမှုအကျဉ်းအတွက်ပေါ့တယောက်မှရှိတာမှန်ပေမဲ့ကိုကိုကိုငယ်ရွယ်နေသေးတယ်လို့ခံယူနေတဲ့သူတွေကသာဘဝကိုရှင်သန်အသက်ဝင်တယ်လို့ခံယူမှုများတဲ့အတွက်အသက်အရွယ်ဆိုတာနှစ်ဘက်တွေလို့သာသတ်မှတ်ပြီးမိမိအပါဝင်မိမိရဲ့ပါတနာကိုချစ်ချင်းမြတ်တာတွေနဲ့ထုံလန်းစီတင်ပါကြောင်းဖော်ပြလိုက်ရပါတယ်ရှင်။ဟုတ်ကဲ့ပါရှင်ဒီကနေ့တင်ဆက်ပေးသွားတဲ့ကြောင်းလေးကတော့ဒီလောက်ပါပဲရှင်။နောက်ထပ်လည်းကျမတို့ channel ကနေပြီးတော့ကျမရင်းနဲ့ပတ်သက်တဲ့အထွေထွေဘုဒ္ဓတာများစွာကိုတင်ဆက်ပေးဖို့မှာဖြစ်လို့အသေးသေးသောဗီဒီယိုတင်တိုင်းမလို့တန်းသိရှိနိုင်ဖို့အတွက်ဘေးနားချက်ပြီးခေါင်းလောင်းလေးကိုလည်းနှိပ်ခဲပေးပါအောင်ရှင်။နောက်ဆက်တူပရိသတ်များအားလုံးစိတ်ချမ်းသာခြင်း၊ကိုယ်ကျမခြင်းနဲ့ပြည့်စုံနိုင်ကြပါစေလို့ကျမတို့ MCB channel လေးမှာဆုမွန်ကောင်းတောင်းပေးလိုက်ပါရရှင်။ကျမပျော်ရှင်တဲ့နေ့ရက်တိုင်းကိုအစဉ်တော်ပိုင်ဆိုင်နိုင်ကြပါစေရှင်။